ဥစဉ်ပြအဲ့ဒါကအတန်ငါကြီးပြဥစဉ်တားလို့မရဘူးလားဗျာဟောဗာပြလို့လဲဥစဉ်ဥစဉ်ဟိုဘောစဉ်ငါဘာတဘာဘာကိုစွန်းစားသေးမှာဥစဉ်တားမြစ်လို့ရှိရင်ဥစဉ်ပဝရဲတင်ပါတယ်ဗျာတို့ပဝရဲတင်တဲ့အင်္ဂါ၅ချက်ရှိပါတယ်ဗျာ၅ချက်ကတို့တို့စားစဲဘောစဉ်ဟတ်တွင်းဝင်ဆောင်းစဉ်ကိုနှုတ်မြင့်အင်္ဂါ၅လီပြည့်စုံကြီးတင့်ပြီးပဝရဲဆိုတဲ့အတိုင်းတို့ဥစဉ်အခုကသမင်းစားတုံးတန်းလိုင်းဖြစ်နေတယ်ပြလို့ရှိရင်ခုနကကိုရင်လာလောင်းနာကလည်းဘောစဉ်၅ပါးတဘာဘာထဲမှာခုနပါဝင်တဲ့ပြီးတော့အသား၅ဖြစ်နေတယ်ထမင်းတွေလည်းဖြစ်နေစွန်းတွေလည်းဖြစ်နေတယ်ဗျာပြီးလို့ရှိရင်ဟတ်တာပတ်အတွင်း2000တော့ဟတ်တာပတ်အတွင်းလည်းဥစဉ်ဝင်နေတယ်ဗျာကိုရင်နင်းနီးလေးပါဗျာခုနတော့ပြီးလို့ရှိရင်သူကလည်းလာဆိုင်ယူလာတာလည်းဖြစ်တယ်ဗျာဥစဉ်ကိုလောင်းဖို့အတွက်ယူဆောင်လာတာဖြစ်ပါတယ်ဗျာပြီးလို့ရှိရင်ဥစဉ်ကဟိုဒီခုနကတားမြစ်လိုက်တယ်ဗျာအဲ့ဒီအင်္ဂါရင်နဲ့ပြင်လို့ရှိရင်ဥစဉ်ပေါ်ဝါးလေးပြင်ပါတယ်ဗျာဒါပေမဲ့ပေါ်ဝါးလေးတင်တာအာဘတ်တင်တာတော့မဟုတ်ပါဗျာပေါ်ဝါးလေးပြင်ရောပါဗျာဒါပေမဲ့ပေါ်ဝါးလေးတင်လာကြလို့ရှိရင်ဥစဉ်နှိမ့်လေခြင်းဆုံးဒီထားနေရာထပြီးစားမယ်ဆိုလို့ရှိရင်သွားပြီးစားမယ်ဆိုလို့ရှိရင်အလူခံပြီးစားမယ်ဆိုလို့နှိမ့်လေခြင်းအတွက်ဥစဉ်စားလို့မအပ်ပါဗျာဥစဉ်အခုစားလို့မရတော့ဘူးအခုစားလို့မရဘူးလားအခုဦးစင်းနေရကမထမရှင်စားလို့ရတယ်ဗျာဒီထဲမှာရှိတဲ့ဥစ္စာတွေနေရကမထမရှင်သူကမလာလောင်းသမျှကလာပါလို့နေရကမထမရှင်အကုန်စားလို့ရပါတယ်ဗျာစားလို့ရအောင်လည်းဘယ်လိုလုပ်ရအောင်လဲအဲစားလို့ရအောင်ဦးစင်းနှစ်လကင်းစုံစားခြင်းလို့ရှင်ရတော့ဖုံးခြင်းလို့ရှင်ရတော့ဦးစင်းခဏကဝီနီနားလဲတဲ့ဦးစင်းတဘာဘာရှိသွားပြီးတော့ဒီအတိရတဲ့ကရော့တာအဗန်တွေဆိုပြီးတော့အတိရဝီနီကန်ပြုပေးပါဗျာဆိုပြီးတော့ရှောက်ပါဗျာသူကနေပြီးတော့အဲဦးစင်းချီကနေစုံနေနေလေးယူပြီးတော့အလာမေတန်တပ်ပန်းဒါအားလုံးငါတော်ပြီဆိုပြီးတော့ဥစဉ်ပြောလိုက်မယ်အဲ့ဒါကျရင်ဥစဉ်သူ့ရဲ့အကျွင်းကြံဖြစ်သွားပြီအဲ့ဒါကျရင်ဥစဉ်စားခွင့်ရှိပါတယ်ဗျာစားလို့ရှင်အာဘတ်မသိမ့်ပါဗျာနောက်တစ်ခုကဂီလာနာရဲ့အကျွင်းကြံနေပါတယ်ဥစဉ်စားလို့ရပါတယ်ဗျာအဲ့ဒါလည်းအာဘတ်မသိမ့်ပါဗျာဟောပဝါရင်ပြုပြီးမှနောက်ထပ်ထပ်စားရမှာပါမှန်ပါဗျာပဝါရင်မှန်ပါဗျာအတိရဝီနီကန်ပြုမှစားရမှာဗျာအမဥစဉ်စားတဲ့အခါမှာလေဥစဉ်ဘောစဉ်၅ပါးတပါးပါဖြစ်ရမယ်ဗျာဘောစဉ်၅ပါးဆိုတာထမင်းရယ်အသားရယ်ငါးရယ်ပြီးလို့ရှင်မုံနှစ်ပါးရယ်ပေါ့နော်ဗျာနော်မုံနှစ်ပါးဆိုတာကဟိုနံပါတ်၁ကစဘာခုနှစ်မျိုးတစ်မျိုးမျိုးကိုလေတို့ဟိုလှော်ပြီးတော့ထောင်းပြီးတော့အမုံလှော်ပြီးတော့လှုပ်ထားတဲ့မုံတွေပေါ့ဗျာနောက်တစ်ခုကကျတော့အဲ့ဒီဟိုဒီတဝက်တစ်ချက်တဝက်တစ်ပြက်မကြက်တစ်ချက်လှုပ်ထားတဲ့မုံတွေပေါ့ဗျာအဲအဲဒီမုံနှစ်ပါးရောပေါ့ဗျာနော်အဲ့တော့ထမင်းရယ်အသားရယ်ငါးရယ်မုံနှစ်ပါးရယ်ပေါ့နော်ထမင်းသားငါးမုံနှစ်ပါး၅ပါးဘောစဉ်ခေါ်ဆိုတဲ့အတိုင်းပဲအဲ့ဒီဘောစဉ်၅ပါးတစ်ပါးပါကိုဥစဉ်နေနဲ့ခုနလေးမျိုးအင်္ဂါရယ်နဲ့ပြည့်စုံပြီးတော့တားမြစ်မယ်ဆိုလို့ရှင်ဥစဉ်နေနဲ့ပဝါရီတင်ပါတယ်ဗျာ။ဒါပဝါရီတင်နေဆိုတာကလည်းဝင်းနီးဟိုအာဘတ်တင်နေပြောတာမဟုတ်ပါဘူးဗျာ။နောက်ထပ်ထပ်စားခွင့်မရှိဘူးလို့ပြောတာပဲဗျာ။ထပ်စားမှသာလဲအာဘတ်တင်တာပါဗျာ။ထပ်မစားရင်တော့အာဘတ်မတင်ပါဗျာ။ပဝါရီပဲတင်ပါတယ်ဗျာ။ဟုတ်။မှန်ပါဗျာ။